โอเคอุ้มไม่ติดส่งครับเนี่ยอะคู่กา2010ยวยกောက်ปวยก็เลยตะนี้น่ะตะนี้นี้ลาไปพอครับไอ้นี่อณีถ้ามาอุ้มไม่ติดส่งเนี่ยดี2010พอยัดดีเจ็ดนี้ก็เปล่าๆบ่าวครับจรก็อณีเนี่ยก็เหรอยวยกောက်ปวยโล่งว่าหาเล่นไม่คันปูเออก็บ่ผิดเลยสรแล้วตะยาหญ่าตะได้ยวยกောက်ปวยผิดมะลาปูถ้าตะยาหญ่าตะได้ยวยกောက်ปวยตะคู่บ่ฮู้ปูโล่จรอณีเนี่ยยงจีเลยแต่อย่างโมจรอณีเนี่ยก็ยวยกောက်ปวยเล่นไม่คันได้ปูนาวตะคู่อ่ะแท้มาชื่อได้ကျွန်တော်တို့ဒီမိုကရေစီအင်အားစုတွေရောပြည်သူလူထုရောပန်ကြားခြင်းနဲ့တိုက်တွန်းလာတော့ကျွန်တော်ဂျုံတိုင်းတိုက်တွန်းလာတော့ရုပ်ောက်ပေါ်သဘေးမှောက်ဖို့ကျွန်တော်တိုက်တွန်းပါတယ်ဒါကျွန်တော်ရည်တည်ချက်ပဲဟုတ်ကဲ့ခင်ဗျာအခုဆိုလို့ရှိရင်ရွေးကောက်ပွဲကိုထောက်ခံရမယ်ဘယ်လိုပဲဖြစ်ဖြစ်ဒီရွေးကောက်ပွဲကိုဖြတ်တန်းရမယ်လို့ဟိုယူဆသူတွေလည်းရှိသလို energy လို့ရွေးကောက်ပွဲကိုလုံးဝစန့်ကျင်မှုမဲမပေးဖို့ยีมันเจตโหยีเวท้าได้ดูฤทธิ์แล้วရှိတယ်ဗောခင်ဗျာအဲ့ဒီအနေထားမှာတကယ်လို့ရွေးကောက်ပွဲကိုစန့်ကျင်ကြမယ်ဆိုလို့ရှိရင်ပြည်သူတွေအနေနဲ့ဘယ်လိုလိုက်ပါရမလဲဘာလုပ်ရမှာလဲခင်ဗျာမိထားတဲ့မိကွန်းမှာပေါ့ကျွန်တော်နှစ်ပိုင်းတွေ့တယ်တခုကတော့တချို့ပါတီတွေရွေးကောက်ပွဲဝင်မယ်ဒါတခြားနီလာမရှိဘူးပေါ့เนาะဆိုတော့နောက်တစ်ခုကကျတော့ပြည်သူလူထုကဘယ်လိုရက်တည်ရမလဲဆိုတာပိုင်ပေါ့အဲ့ဒီမှာကျွန်တော်အနေနဲ့နည်းနည်းလေးရှင်းပြခြင်းနဲ့အများအဲ့တော့တချို့အခုနိုင်ငံရေးပါတီတွေဝင်ပါတယ်ဒါပေမဲ့အဓိက major အဓိကပါတီတွေဝင်ဝင်မရဘူးသူတစ်ပြင်အမျိုးသားဒီမိုကရေစီဖွဲ့ချုပ်နောက်တိုင်းသားကျွန်တော်တို့ပါတီတွေဝင်လို့မရဘူးတနည်းအားဖြင့်ပြောရင်တော့တရားမျှတတွေရွေးကောက်ပွဲလည်းမဟုတ်ဘူးအားလုံးပါဝင်နိုင်ခွင့်မရှိဘူးသူတစ်ပြင်ဒီနေ့ဗမာနိုင်ငံရေးပြဿနာကြီးကိုဖြစ်ရတဲ့အဓိကအကြောင်းအရာနိုင်ငံရေးပြဿနာကြီးကျွန်တော်နှစ်ပေါင်း22နှစ်ရှိသွားပြီ90တုန်းကလည်းရွေးကောက်ပွဲလုပ်လိုက်တယ်အဲ့ဒီကနေပြီးတော့22နှစ်လုံးသူတို့ကအကြောင်းမျိုးပြလာတယ်သူတို့ရွေးကောက်ပွဲပြီးမှအလားဟိုဟာဒီမိုကရေစီကိုသွားလို့ရမယ်ပြီးတော့ခြေခံဥပဒေရေးဆွဲရမယ်အမျိုးသားညီလာခံစသဖြင့်အဆင့်ဆင့်တွေဖြတ်လာခဲ့တယ်။နောက်ဆုံးကကျွန်တော်တို့အားလုံးမျှော်လင့်ထားတာကတော့နိုင်ငံရေးပြဿနာယူနိုင်ငံရေးနီးရရှင်းဖို့အခုတိတိကျကျပြောမယ်ဆိုရင်တော့ဟိုအားလုံးပါဝင်နိုင်ခွင့်ရအောင်မလုပ်ထားဘူး။အင်္ဂလိပ်လိုပြောမယ်ဆိုတော့ all inclusive မဖြစ်ဘူး။ဒါကြောင့်မလို့ကျွန်တော်ရွေးကောက်ပွဲတစ်ခုမှာအရေးကြီးဆုံးအချက်နိုင်ငံရေးအင်အားစုတွေပါဝင်နိုင်ခွင့်အရေးကြီးဆုံး။နောက်တော့အဲ့ဒီပါတီတွေကလွတ်လပ်စွာစီယုံမဲဆွဲရည်တည်ခွင့်နောက်နိုင်ငံတော်ကဒီပါတီတွေကိုဟာလာကျွန်တော်ရံပုံငွေရှာခွင့်နောက်တစ်ခါရံပုံငွေထောက်ပံ့ပေးရတယ်အဲ့လိုအခြေအနေမျိုးလည်းမရှိတဲ့အပြင်ကိုဒီလိုဟာလာဒီနီးမျိုးစုံနဲ့ဖိနှိပ်ကန့်တချုပ်ချယ်မှုတွေပဲရှိနေတယ်။ဒါကြောင့်မို့ရုပ်ောက်ဘုံဝင်မယ်ဆိုတဲ့လူတွေအင်အားစုတွေကလည်းငါတို့တော့ဒီလိုဝင်လို့ဖြစ်မလားဆိုပြီးစမ်းကြည့်တဲ့အနေအထားမျိုးကျွန်တော်စိုးရိမ်နေတယ်။နောက်တစ်ခါတချို့ပါတီတွေအခုကျွန်တော်တို့ဝင်တဲ့အင်အားစုတွေဘယ်သူပဲဝါလို့မပြောချင်ဘူး။အရန်ကိုမှနိုင်ငံရေးပါတီတရားအနေနဲ့ကျွန်တော်တို့ပြည်သူလူထုကအားကိုးနိုင်တဲ့အနေထားကိုကျွန်တော်မတွေ့ရအောင်အဲ့ဒီအနေထားကိုကျွန်တော်တို့စိုးရိမ်နေတာသူတို့ကျွန်တော်တို့ဘလို့ကဟိုစော့ကားတာလည်းမဟုတ်ဘူးဘလို့မှကျွန်တော်တို့မြင်အောင်ဖြစ်နေတဲ့အခြေအနေကိုပြောတာဒေါအောင်ဆန်းစုကြည်လို့ဟာလာကျွန်တော်တို့နိုဘယ်ဆုရှင်တိုင်းသိပြည်သိကဘာသိခေါင်းဆောင်ဒီအင်အားအကြီးဆုံးပါတီတစ်ခုအဲ့ဒီအာရီပါတီရဲ့ဒီနိုင်ငံရေးပြဿနာထဲမှာအဓိကဇက်ကောင်တစ်ခုအနေနဲ့ပါဝင်ခွင့်ရှိဖို့လို့တခုဒီရေကောက်ပွဲကြီးမှာခါတခါတည်းကျွန်တော်တို့ဟိုကြောင်ကိုပို့ထားတယ်အဲ့ဒီအနေထားကြီးကဘာလို့ဒီရွေးကောက်ပွဲကြောင်ရလာမယ်ရလက်ကတည်းကရလက်ကောင်းနေထွက်လာမှာမဟုတ်ဘူးဒါကိုကျွန်တော်တို့စိုးရိမ်နေအဲ့ဒါကြောင့်မို့ဒီရွေးကောက်ပွဲကြီးကိုစန့်ကျင်ကြပါကန့်ကွက်ပါသပိတ်မောက်ပါကျွန်တော်တိုက်တွန်းနေတယ်ဟုတ်ကဲ့ခင်ဗျဟိုလွန်ခဲ့တဲ့20ကျော်ပေါ့เนาะ1990တုန်းကလည်းရွေးကောက်ပွဲတစ်ချိန်ဖြစ်ခဲ့ပါတယ်အဲ့ဒီမတိုင်ငယ်ပါတီတွေထောင်ဝင်ပေးတဲ့အချိန်တုန်းကဦးမွေးသီးစွန်ဟာလူ့ဘာသာဒီမိုကရက်တစ်ပါတီကိုထောင်ခဲ့သူပါအဲ့တော့အဲ့ဒီတုန်းကရွေးကောက်ပွဲဝင်မှုထောင်ခဲ့တယ်လို့လည်းကျွန်တော်တို့မြင်ပါတယ်။အဲ့တော့အဲ့ဒီအခြေအနေနဲ့လက်ရှိဒီ2010ရဲ့ပါတီတွေရဲ့အနေထားဘာတွေကွာခြားမှုရှိလဲ90တုန်းကကျွန်တော်အဲ့ဒီဒီ88အာဏာသိမ်းတော့ကျွန်တော်ပါတီထောင်တယ်ကျွန်တော်ရဲ့ပါတီကလူ့ဘောင်သက်ဒီမိုကရက်တစ်ပါတီလို့ခေါ်တယ်ဒုတိယအကြီးဆုံးပါတီဖြစ်လာတဲ့ဒေါ်အောင်ဆန်းစုကြည်ရဲ့အမျိုးသားညီညွတ်ဖွဲ့ချုပ်နဲ့ကျွန်တော်မဟာမိတ်လုပ်တယ်ပြီးတော့ကျွန်တော်တို့ရွေးကောက်ပွဲကမ်ပိန်းတွေလုပ်ခဲ့တယ်ဒေါ်ဆုနဲ့အတူစီယုံရင်ဆင်းခဲ့တာရှိတယ်။အဲ့ဒီကာလမှာတည်းကကျွန်တော်တို့က point out လုပ်ခဲ့တော့တတိပေးခဲ့တယ်ဒါတရားမျှတတဲ့ရွေးကောက်ပွဲဖြစ်မှာမဟုတ်ဘူးရွေးကောက်ပွဲကရလာနိုင်တယ်ပဲထားအောင်ဒီကြောင်ဒီမိုကရေစီပြုမြင်ပြောင်းလဲမှုမိုင်းမှာဖြစ်မှာမဟုတ်ဘူးဆိုပြီးတော့ကျွန်တော်တို့ကစင်ညာချက်တွေထုတ်ခဲ့တာတွေရှိတယ်။ဘာဖြစ်လို့လဲဆိုတော့ရွေးကောက်ပွဲတစ်ခုကနေပြီးတော့ဒီစစ်ဆိုးရတဲ့ဒီအခုလည်းဒီစစ်ဆိုးရပဲသူတို့ကတကယ်ကိုရွေးကောက်ပွဲနဲ့ဒီမိုကရေစီပြုမြင်ပြောင်းလဲမှုတွေလုပ်မယ်ဆိုတဲ့စိတ်ထားပေါ့ဗျာအင်္ဂလိပ်လိုဆိုတော့ commitment ပေါ့ဒီလိုဟိုသဘောထားပေါ့မပြဘူးကျွန်တော်တို့သိနေပြီဒါကျွန်တော်တို့ကအချက်လက်တွေလည်းရှိတယ်ကျွန်တော်တို့ရဲ့အာယုံသိပေါ့စန့်စာကျွန်တော်တွေ့နေကြတယ်ဒီနေ့လည်းပမာဏမှာအလားတူပဲအဲ့တော့ဒီသာသညာပါတီပဲဖြစ်လာတဲ့တုန်းကအခုကြံ့ဖို့ပါတီဖြစ်လာတယ်ဒါပေမဲ့ဘလို့ပဲနာမည်ပြောင်းပြောင်းဒီစစ်ဆိုကဒီစစ်အုပ်စုပဲအဲ့တော့မလုပ်တဲ့တွေ့ကျွန်တော်တို့ကရွေးကောက်ပွဲကို
ကျွန်တော်တို့အဲ့ကာလတည်းကအတန်တရားရှိပြီကျွန်တော်တို့မဝင်ဖို့ဆုံးဖြတ်တယ်ပါတီတွေပြတ်မယ်ဆိုတဲ့အနေအထားပြလို့10ရောက်ဝင်ခဲ့တယ်အဲ့ဒီကာလတုန်းကတော့ဒီထက်ဒီနေ့2010အချိန်တွေထက်အများကြီးကောင်းနေသေးတယ်နံပါတ်1ကျွန်တော်တို့အချိန်လုံလုံလောက်လောက်ရတယ်လောလတ်စာစီယုံမို့တစ်နှစ်လားမသိကြအောင်ရတယ်ကျွန်တော်တို့စီယုံဘွဲဟောပြောဘွဲတွေကျွန်တော်ရခဲ့တယ်နောက်အဲဟိုနဲတော့နဲတယ်ပေါ့ဒါပေမဲ့အစိုးရထောက်ပံ့မှုကျွန်တော်တို့မြို့သားဒီမိုကရေစီဘွဲချုပ်နဲ့ကျွန်တော်တို့ပါတီပေါ့ကျွန်တော်ရခဲ့တယ်အဲ့ဒါပါလဲဆိုတော့ကျွန်တော်တို့နယ်ရီစီယုံရေးဆင်းတဲ့ကားနဲ့ဆင်းဓာတ်စီတက်ပီပါရခဲ့တယ်ဒီနေ့ဆိုတက်ပီပါတော့မရအောင်ဟုတ်လားဒါပေမဲ့အစိုးရဒီအတိုင်းနိုင်ငံမှာကြည့်ရင်အစိုးရတွေကတန်းနဲ့ချီထောက်ပံ့ရတယ်အတိုက်ခံပါတီတွေပြွှင်ပိုင်မဲ့ပါရှင်းသားနေအောင်ဒီမိုကရေစီအင်အားစုတွေဟိုအသက်မသေးသွားအောင်ပေါ့ဗျာအခုဒီနေ့ဘာမှမလုပ်ဘူးမလုပ်တဲ့အပြင်ကျွန်တော်တို့ဖမ်းဆီးနေသေးတယ်ခုနကကန့်တတ်မှုတွေရှိတယ်ရန်ပုံငွေထောက်ပံ့မှုတွေမရှိဘူးနောက်အနာဂတ်မှာလည်းဘာဖြစ်လာမယ်ဆိုတာလည်းပြောလို့မရအောင်ကျွန်တော်တို့ကဘယ်သူနဲ့ပြိုင်နေရမှာမသိဘူးနောက်ကကျိုးကင်နေတာဘယ်လိုလဲဆိုတော့ကျွန်တော်တို့သိကြတယ်။ဒါကြောင့်မလို့1990ရွေးကောက်ပွဲနဲ့ဒီနေ့ရွေးကောက်ပွဲကဘယ်လိုမှဟိုပြောမယ်ဆိုရင်90တုန်းကအချိန်ကြီးလေးကမစိုးဘူးလို့ပြောလို့ရတယ်။အဲ့တော့ဒီရွေးကောက်ပွဲပြီးသွားတဲ့အချိန်မှာကောစစ်တပ်ရဲ့အနေထားအခမ်းအနားကပြောင်းလဲသွားမဲ့အနေထားမျိုးမြင်သလားခင်ဗျာ။အဲ့တော့စစ်တပ်အခမ်းအနားပြောင်းမလားဒါမှမဟုတ်ဒီရွေးကောက်ပွဲပြီးသွားရင်ဒီတိုင်းပြည်ရဲ့စီးပွားရေးလူမျိုးရေးတွေကပို့ပြီးတော့တိုးတက်မလာနိုင်ဘူးလားဆိုတာကျွန်တော်တို့ကြားပါတယ်ကျွန်တော်တို့နဲ့လည်းဒီလိုဒီဘိတ်တွေပေါ့ဆွေးနွေးမှုတွေဖြစ်ပါတယ်ကျွန်တော်အနေနဲ့တော့မဖြစ်လာဘူးလို့ကျွန်တော်အနေနဲ့ပြောချင်တယ်တူတူနဲ့လူရင်းပြောရင်လုံးဝဖြစ်လာမှာမဖြစ်လို့လဲဆိုတော့ဒီအခုစစ်ဆိုးကကြိုးကင်ထားတဲ့ပါတီကဘယ်ပါတီလဲကျွန်တော် Jump for Party right Jump for Party ကဒီနေ့သူတို့ရဲ့စီးပွားရေးနိုင်ငံရေးလူမျိုးရေး policy လုပ်ငန်းစဉ်တွေကျွန်တော်တို့ကြားရတဲ့လောက်လေ့လာတော့ကြည့်တဲ့အခါမှာဘာမှမဒီမိုကရေစီဥမတည်ထားဘူးအဲ့ဒါကလည်းကျွန်တော်တို့အခိုင်အမာပြောနိုင်တဲ့ချက်ဥပမာပြကျွန်တော်တို့ပြည်သူလူထုကရွေးကောက်ပွဲကြီးပြီးသွားလို့ဟာလားပြည်သူလူထုရဲ့ဒီမီးအောင်အောင်မှာထမင်းတလုတ်ကိုဝဝလင်းလင်းစားနိုင်မဲ့အခြေအနေကိုဖြစ်လာအောင်အာမမခံထားသေးဘူး။ဒါပေမဲ့အဲ့ချက်ကျွန်တော်တို့တိုင်းရင်းသားအခွင့်အရေးတွေဘာမှသူတို့အာမခံချက်တွေဟိုဟာကျွန်တော်တိုင်းသားတောင်းတာဖေရယ်တောင်းနေတယ်ဖေရယ်ပြည်တော်စုဟာလားပြည်နယ်ပေါင်းစုပြည်တော်စုအဲ့ဒီအတွက်သူတို့မပြောဘူး။နောက်တစ်ခုကကျတော့ကျွန်တော်တို့ចောင်းသားတွေအတွက်ဟာလားပညာရေးရာចောင်းကောင်းကောင်းတွေထားမယ်ចောင်းရဲ့ stipend တွေဟာလားဒီပညာသင်စုတွေ liberal education ပေါ့ဗျာဒီပညာရေးသူဝင်ပြောင်းလဲမှုတွေလုပ်မယ်လို့ဘာမှမပြောထားဘူးလူမှုရေးမှာလည်းပြောဦးစီးပွားရေးမှာအင်္ဂလိပ်လို့ဆိုရင်တော့ equal opportunity လွတ်လပ်စွာဈေးကွက်စီးပွားရေးစနစ်မှာခင်ဗျားရောကျွန်တော်ရောအခွင့်အရေးညီတူညီမျှရခွင့်ကိုလည်းဘာမှမပြောထားဘူးနောက်တစ်ချက်အရေးကြီးဆုံးလယ်သမားကျွန်တော်တို့လယ်သမားတွေကပုံမှန်ပြ80ရာခိုင်နှုန်းမြန်မာပြည်အနာဂတ်စီးပွားရေးပြန်တည်ဆောက်မယ်ဆိုရင်ကျွန်တော်တို့မှာမြေကြီးပဲရှိတော့တယ်ကျွန်တော်တို့ရဲ့အရင်အင်္ဂလိပ်လို့ပြောမယ်ဆို capital capital အရင်ပြန်ပြီးတည်ဆောက်ဖို့အတွက်ကမြေကြီးပဲရှိတော့တယ်တပြည်လုံးဘာမှမရှိတော့အဲ့ဒီမှာလယ်သမားတွေကလယ်လုတ်သူလယ်ပိုင်ခွင့်မရှိသေးဘူးခရဒီလယ်လုတ်သူလယ်လုတ်ပိုင်ခွင့်ဆိုတော့မာဆာလာခစ်ကကျင့်သုံးလာတယ်ဟာပဲကျင့်သုံးနေတော့ဒါကြောင့်မို့ပြည်သူလူထုကကျွန်တော်တို့ဒီချိန်မှာအကုန်လုံးကသိကုန်ပြီဒါကြောင့်မို့ဒီစစ်ဆိုးကပြောင်းလဲသလားဆိုမပြောင်းလဲဘူးဒီရွေးကောက်ပွဲကြောင့်ဟာလာခုအနာဂတ်မှာဒီတဆဒီချမ်းဖို့ကတို့မနိုင်နိုင်အောင်တို့လုပ်နေတယ်အဲ့တော့တို့နိုင်သွားမယ်ဆိုရင်ရောပိုးဆိုးမဲ့အနေထားဦးတည်နေပြီးတော့ဘာပဲပြောင်းလဲသွားမယ်စီစီလူထုကတော့လုံးဝကုန်းကောက်စရာမရှိအောင်မွေးသွားမယ်ဒီစစ်ဆိုးကလက်တဆုပ်စာလူတစုပဲချမ်းသာမယ်တမတော်သားတွေကိုယ်တိုင်ကသူတို့တွေဟာလာအနာကအာမခံချက်ဘာမှမရှိဘူး။ဒါကြောင့်ပြည်သူလူထုကိုကျွန်တော်ပေးချင်တဲ့ message ကရွေးကောက်ပွဲတစ်ခုလည်းကကျွန်တော်တို့ဒီမိုကရေစီပြုပြင်ပြောင်းလဲမှုတွေလမ်းကြောင်းတစ်ခုလည်းမဟုတ်ဘူး။တခြားနီးလန်းတွေရှိသေးတယ်။အဲ့ဒီနီးလန်းတွေကပါလေဒီနေ့ဖြစ်နေတဲ့လူမှုဒုက္ခတွေကိုကျွန်တော်တို့နားအဖတာဝန်ယူဆောင်ရွက်မဖြေရှင်းပေးဘူးဆိုရင်ကျွန်တော်တို့ကြီးတဲ့ဒီမိုကရေစီအင်အားစုတွေကဒီ issue တွေဒီပြဿနာတွေပေါ်ထုတ်ပြီးတော့လူလူတိုက်ပွဲတွေကျွန်တော်တို့ဆင်နွှဲရမယ်လို့ကျွန်တော်အနေနဲ့မြင်တယ်။1988လူမျိုးစီဒေါ်လာရေးပေါ်လာတယ်။နောက်96ကျောင်းသားသပိတ်98 2000စသဖြင့်ပေါ့နော်။လှုပ်ရှားမှုတွေတောက်လျှောက်ကြုံခဲ့ကြတယ်။ဒါပေမဲ့ဒီလှုပ်ရှားမှုတွေရဲ့အဆုံးသက်ကလမ်းတွေပေါ်မှာရဲဆက်ဆက်ပစ်တက်တာတွေဟိုဖမ်းဆီးထောင်ချတာတွေနဲ့ဆုံးသက်ခဲ့တယ်။ဆိုလိုတဲ့သဘောကကျွန်တော်တို့မအောင်မြင်ခဲ့ဘူးဆိုတဲ့သဘောပေါ့နော်။အဲ့တော့အခုကုမိုးသီးပြောသလိုပေါ့လူလူအောင်ကြောင်းမှုတွေကိုဥတီနေတယ်လာအောင်မယ်ဆိုရင်ဒါတွေကအောင်မြင်မှုစီသွားဖို့အတွက်ဘယ်လိုထိန်းចောင်းသွားမလဲခင်ဗျာဒါရန်ကောင်းတဲ့ question ပဲဗျာဟိုကျွန်တော်တို့ရှင်းရှင်းပြောရရင်တော့ကျွန်တော်တို့အောင်ပွဲခံဖို့အတွက်အခြေအနေတွေကမပြည့်စုံသေးဘူးပေါ့အောင်ကြောင်းမှုတွေကဖြစ်လာဒါပေမဲ့ကျွန်တော်ယုံကြည်တာတစ်ခုတော့ရှိတယ်နိုင်ငံတကာမဟာလာရာရှားမှာပဲဖြစ်ဖြစ်တရုတ်ပြည်မှာပဲဖြစ်ဖြစ်ဗီယက်နမ်မှာပဲဖြစ်ဖြစ်ဒီပြုပြင်ပြောင်းလဲမှုတွေကျွန်တော်လေ့လာလာတယ်အမေရိကန်မှာဖြစ်ဖြစ်လူလူအောင်ကြောင်းမှုလူလူလှုပ်ရှားမှုတွေကအဓိကကျွန်တော်တို့ဟိုဟာပင်မလှုပ်ရှားမှုကြီးပဲကြံတဲ့ဟာတွေကအယံပဲလက်နှက်ကင်တက်ပွဲတန်တမိုင်းတိုက်ပွဲတွေအကုန်လုံးအယံနေကြီးပဲအဲ့တော့လူတို့အောင်ကြောင်းမှုကြီးကမအောင်မြင်ဘူးလို့ပြောလို့မရဘူးတမိုင်းမှာအောင်မြင်သွားတဲ့တာရကတွေအများစုရှိတယ်
နောက်တစ်ခုကအောင်မြင်သွားရဘာကြောင့်ကျွန်တော်တို့မအောင်မြင်သေးလဲဆိုတော့ကျွန်တော်တို့ဥဆောင်နဲ့အင်အားစုတွေမှာကျွန်တော်အားနဲ့ချက်ရှိနေသေးတယ်ဟိုဥဆောင်သွားတဲ့ဟိုဒီလိလုတ်သွားတဲ့ခေါင်းဆောင်အင်အားမှာကျွန်တော်တို့အားနဲ့ချက်ရှိနေတယ်အဲ့ဒါတွေကျွန်တော်တို့ပြန်လဲပြီးတော့ပြုပြင်ဖို့လိုအပ်တယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီပြည်လုံးတိုင်းဒါစောင့်တဲ့တိုက်ပွဲလမ်းကြောင်းတစ်ခုရှာဖို့လိုတယ်အဲ့ဒါတွေကျွန်တော်တို့ပြည့်စုံသွားတဲ့ဒီနေ့မှာကျွန်တော်တို့အောင်ပွဲခံမှာပဲအဲ့ဒီအခြေအနေတွေကကျွန်တော်ယုံကြည်ချက်ကတော့ကျွန်တော်တို့မှဟိုအခွင့်အလမ်းတွေတာလာပြီလို့ကျွန်တော်အနေနဲ့ယုံကြည်တယ်ဒါရိုးရိုးသားသားကျွန်တော်လည်းဒီလိုပဲမြင်နေတယ်အောင်ပွဲခံဖို့အခြေအနေတွေပြင်းနေပြီကျွန်တော်တို့မှတစ်ခုပဲကြည့်တယ်ဒီပြည်လုံးတိုင်းဒါစောင့်တဲ့ဘုံတင်ကပြပါတရားမရှိသေးဘူးအဲ့ဒါကိုအားလုံးအလေးနဲ့ထားကြဖို့လေကျွန်တော်အနေနဲ့တိုက်တွန်းတယ်။ဘုံတင်တကပြွာဆိုတာကကျွန်တော်ဒီမှာနည်းနည်းလေးထပ်ဆင်းနေတာ။ဟိုကျွန်တော်တို့အခုရွေးကောက်ပွဲကိုစန့်ကျင်မယ်ဆိုတင်းကြီးတင်းကျော်တဲ့စန့်ကျင်မှုလို့လေ။အဲဒီမှာရွေးကောက်ပွဲကြီးကတရားမမျှတဲ့ရွေးကောက်ပွဲကြီးဖြစ်ကြောင်းကိုတက်တည်ပြဖို့အတွက်လူလူလှုပ်ရှားမှုတွေကိုအားလုံးညီညီညာညာနဲ့ရှိတဲ့အင်အားတွေကတွန်းရမယ်။နိုင်ငံရေးအင်အားစုတွေရဲ့အခန်းကဏ္ဍရှိတယ်။ကျွန်တော်တို့ဒီចောင်းသားလူငယ်တွေတန်ဃာတွေရဲ့အခန်းကဏ္ဍရှိတယ်။အဲ့တော့ចောင်းသားလူငယ်တန်ဃာတွေရဲ့အခန်းကဏ္ဍတွေကကျွန်တော်တို့ပြီးခဲ့တဲ့လှူရှားမှုကပြခဲ့ပြီဒီနေ့နိုင်ငံရေးခေါင်းဆောင်တွေအင်အားစုတွေကဒီလှူရှားမှုကြီးဖြစ်လာရင်ထွက်ပြီးတော့ခေါင်းဆောင်ဖို့လိုတယ်သူတို့မကောင်းမဆောင်မခြင်းခင်ဗျားကျွန်တော်ကထောက်ပြသလိုပဲဒီလှူရှားမှုတွေကကြာဆုံးနေတယ်လို့ဖြစ်နေရတယ်အဲ88မှာလည်းအလားတူကျွန်တော်တင်ကားလာရခဲ့တယ်2009မှာလည်းတင်ကားလာရခဲ့တယ်အဲ့တော့နိုင်ငံရေးအင်အားစုတွေဆိုတိတိကျကျထပ်ပြောမျိုးသားဒီမိုကရေစီဘက်ကျော် CRPP နောက်ចောင်းသားတမကအဲ့ဒီအင်အားစုတွေရဲ့ထွက်လာပြီးခေါင်းဆောင်ဖို့လိုတယ်ဒီတစ်ခါမှခေါင်းမဆောင်ဘူးဆိုရင်နောက်ထပ်လူလူကခေါင်းဆောင်အစ်စ်ကိုသဘာဝလျောက်ရွေးချယ်သွားမှာပဲလို့ကျွန်တော်အနေနဲ့မြင်တယ်